Okay, pretty much. Jaro, mingla ni ni gema singo celebrity tin sat bini ware. Ku solution aw jaro kuna pyo thai dai mai da soro wine su khain tin ne tu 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 ye taim chan ya thwet shi thar de. Noa chang tu soe album le chang o ku we myan taw ma phit par de khmyar. Wine su mingla ba. Okay, mingla ba. Okay ya, no. Aro apwe le satai so so promotion ni lou ni ya ro yan pin man ni lu ti ya ware. Ku naw song be ya ni byan la le. Aku naw song la. Manat ka ro di kanta ya sin yong ma jaro di me phi bo no swe ni mu.ကျညာထားတာပေါ့เนาะကျညာထားတာအောင်ဆိုအချိန်နေရပြောင်းရင်တော့ပြောင်းဖြစ်မယ်ပြောင်းဖြစ်မယ်ဆိုတာဒိတ်ပြောင်းဖြစ်မယ်ဆိုတာအောင်ဆိုဒီတရက်နေ့ဖြစ်မလားတော့မသိဘူးတရက်နေ့ဖြစ်မလားမသိဘူးဆိုတာအဓိကတော့ဟိုတခြားအလုပ်လေးရှိတာတော့ကောင်းလားပွဲရှိလို့လေအဲဆိုပြန်ပြီးတော့ကူညီပြန်တူအောင်ဆိုအခွေမှာအကုန်လုံးကူညီထားတယ်အကုန်လုံးအားပြည့်ထားတယ်ဆိုတော့ကိုယ်ကအားမပြည့်လို့ရှိရင်မကောင်းဘူးပေါ့เนาะအဲ့လိုလေးရှိနေတော့နောက်အဓိကအောင်သူတယောက်တည်းဖြစ်နေရပြီးတော့ပွဲတိုင်းပွဲတိုင်းကသူလည်းပါတယ်နောက်ဝင်ရမင်းသူလည်းပါတယ်အကုန်လုံးတူတူဆိုကြတယ်ပေါ့နော်ဆိုကြတဲ့ဟာမှာမဆုတယောက်တည်းကြတော့လည်းအားနည်းနေရလည်းပါတယ်အားလုံးအသေးချဖြောပြေးပြီးတော့တခြားအဲ့လိုပြင်ဆင်ပြီးသွားချင်တယ်ပေါ့နော်အဲ့ဒါကြောင့်မလို့နည်းနည်းနောက်ဆုံးဖြစ်မလားမသိဟုတ်အဲ့တော့မန္တလေးရပြည်သက်တရားတော့ဒါမျှော်နေတဲ့သူတွေဆိုလို့ရှိရင် Wine Suite ရဲ့ page မှာလည်းကြိုပြီးတော့ကြည့်ကြတာလေးလုံးပါမယ်နော်အဲ့ Wine Suite ရဲ့အခုနွားချောင်းသူ Evan ကတော့ထွက်လာပြီစသည်ရတော့ကိုစားနေရောမှတ်မိမလားမသိဘူးဟိုဒီ FT Live Lounge တုန်းက Wine Suite ပြောသွားရင်လေအဲ့တော့ Hints လေးနည်းနည်းပေးသွားတယ်ဒီ Evan title လေးလည်းပြောပြသွားတယ်ပြီးတော့ဒီသတင်းကိုကြတော့ကို online ရေးပေးထားတယ်ဆိုပြီးတော့လည်းပြောရဲဆိုတော့လေအခုရောပြည်သက်အားပေးမှုပေါ့ထွက်တာလည်း3-4ရက်လောက်ရှိပြီဆိုတော့ပြိတ္တအပေးမှုတော့တော်တော်လေးကြိုက်ကြတယ်ပြိတ္တတွေမစပုံစံပြောင်းထားတဲ့ပုံမှန်လည်းသူတို့ကြိုက်ကြတယ်ပြောတယ်ပေါ့နော်အဲအခုကြားနေရတာတော့အခုဒေသနာ app မှာတော့တောက်လျှောက်ကြည့်လို့ရတယ်တောက်လျှောက်ကြည့်လို့ရတယ်ဆိုတော့သူဟိုဘလောက် K ဖြစ်သွားပြီဆိုအဲ့လိုအဲ့မှာအများဆုံးကတော့ sunshine ပေါ့နော် sunshine ပြီးငွေသုံးတွေပြီးတချင်းဆက်ပြီးနွားကြောင်းသူပေါ့အဲ့လိုသူ rate likeတခါလေပေါ်တယ်ပေါ့နော်ဘယ်ဟာပိုပေါက်လဲဆိုတာများသောအားဖြင့်တော့အခုတော်တော်များ sunshine ရယ်နောက် every time လဲကြိုက်ကြတယ်တမလူရန်စားလဲကြိုက်ကြတယ်တချင်းဆက်ကတော့ဒီအမျိုးကြိုက်တဲ့လူတွေပေါ့ EDM ကြိုက်တဲ့သူတွေကြိုက်ကြတယ်အဲ့လိုအစုံပဲပေါ့နော်သူကိုကြိုက်ကိုရွေးပြီးကြိုက်ကြတာဟုတ်ကဲ့ပါနော်အဲ့တော့ sunshine ဆိုလို့ခုနတော့ဖွင့်သွားသေးတယ်เนาะအဲ့တော့ပြောပြောသွားအချင်းကအကောင်လာရေးထားလို့သိရတယ်ဟုတ်အချင်းကစွဲနော်ရန်ဟုတ်အဲသူ့အဲ့လိုပဲအဲ့ဒါတော့လေအချင်းရေးလို့ရှိရင်ပုံမှန်ကတော့ဟိုကြပြာလိုမျိုးရေးတတ်တယ်ကြပြာလိုမျိုးရေးတဲ့ဟာမဟုတ်ဘူးဒီလိုရေးချင်တာဒီလိုပုံစံမျိုးအကြောင်းရအဲ့လိုချပြပြီးတော့သူကကြပြာလိုနည်းနည်းဝင့်သွားပြီဆိုတာနဲ့မဟုတ်ဘူးဒီလိုရေးပြီးမဟုတ်ဘူးဒီလိုရေးပြန်ပြီးကကြီးကကြောင်လောက်ပြီးရေးခိုင်းထားတဲ့တချင်တွေပေါ့အဲ့ဒီတချင်ကတော့နည်းနည်းအသေးကွဲမှုလေးလည်းပါတယ်လေဇနီးရဆိုလို့ရှိရင်ဝိုင်းဆွေဒီ album ကိုနားထောင်လိုက်ခရေကထမအောင်ကြိုက်မိရအဲ့ဒီတခြင်းပဲ sunshine ပဲအဲ့တော့စဉ်းလုံစဉ်းစားသည်ရဝိုင်းဆူကအခုကြောက်ရလေဒီအချင်းနဲ့ပတ်သက်ပြီးရလေပျော်ပျော်ရွှင်ရွှင်ဖြစ်နေတဲ့အချင်းလေးပေါ့နော်အဲ့တော့ဒီတခြင်းကိုသူဆိုတဲ့အခါမှာအနေလွမ်းရတယ်ဆွေးရတယ်အသေးကွက်ရတယ်ဆိုတော့ mood ဘလို့အတွင်းလဲပေါ့အဲ့ဒီတော့အကြောင်းလေးပြောပြပါလားအဲ့ဒါတော့အမှန်တကယ်တော့ဆိုတာဟိုရုပ်ရှင်ရိုက်ခဲ့ရလဲပါမယ်သူတို့ mood က54321 action ဆိုတော့သူ mood စသွင်းရပြီရောအဲ့ခါကျတော့ဆိုတာချက်ချင်းအဲ့လိုကူးယူပြီးရောအဲ့လိုတစ်ခုခုဥပမာတယောက်ဆောင်နေဆိုလို့ရှိရင်လဲတခြားလူရဲ့acting လုပ်နေတဲ့ဟာအောင်ဆိုပြန်ကူးရတာ哦တယောက်နဲ့တယောက်ဟို mood ချင်းစိတ်ချိတ်သွားအောင်ပေါ့နော်အဲ့လိုမျိုးလုပ်ရတဲ့သဘောမျိုးအဲတချင်းကြလို့ရှိရင်လည်းဥမာတယောက်ယောက်ကို့နားမှာနင်းနီးဆက်ဆက်ဒီလူကဘလို့မျိုးအချိန်နေရှိရဆိုတော့မှတ်ထားတယ်အဲ့လိုဒီလူကအဲ့လိုမျိုးဆိုလို့ရှိရင်အဲ့ရငါသာတူဆိုရင်အဲ့လိုမျိုးစုကန်နီးမှာအဲ့လိုမျက်လုံးမှိတ်ပြီးတော့အဲ့လိုအာယုံထဲမှာတွင်းလိုက်တာပေါ့နော်အဲငါဒီကမာလေးနေရဆိုရင်ငါဆိုဘလို့ဖြစ်နေမှာဘလို့သတိရနေမှာလဲအဲ့လိုမျိုးတွင်းပြီးတော့ဆိုတချင်းစာသားပေါ်မှာမူတည်ပြီးတော့အမျိုးဆိုလို့ရှိရင်လည်းအမျိုးကိုအဲဒီနေရာမှာဟိုတစ်ခါဝန်ဆုဆိုဘူးတဲ့ကောင်းကင်နေဆိုတော့တချင်းကိုဆိုတော့ဆိုလို့ရှိရင်ဆိုမီးပိတ်ပြီးတော့ဆိုရတယ်ပထမမီးဖွက်လုံးဝဆိုလို့မရလုံးဝတော့ club ထဲရောက်နေတဲ့ပုံစံမျိုးဆိုရတာဆိုတော့အဲ့လိုမျိုး mood ကိုရအောင်မီးပိတ်ပြီးတော့စာသားကိုအလုံးကအလွတ်ကျက်ပြီးတော့အဲ့လိုမသိ club ထဲရောက်နေတဲ့ပုံစံဆိုတာအဲ့ဟာအဲ့လို mood ကိုကူးယူ
ကောင်းသွားတာပေါ့เนาะဆိုတော့ဒီပဲရုပ်ရှင်ဘက်ကလာတယ်တော်ကြောင့်အဲ့တော့မင်းသမီးလည်းဖြစ်တယ်ဆိုတော့လည်းဖြစ်တယ်ဆိုတာအားသာကြပါဘောမုတ်တွင်တဲ့အချိန်မှာဟိုပြီးတော့အဲ့တော့ဒေးဆရာကြီးဆိုလည်းပြောကြတယ်လေဝိုင်းစုရဲ့အဲ့ဒီတချင်းစုပြိုင်ပွဲမှာဆိုလို့ရှင်เนาะဝိုင်းစုကဒါဝိုင်းစုရဲ့မုတ်ကိုလိုက်မမိဘူးပေါ့เนาะပြောမယ်ဆိုရင်တချင်းလေးဆိုအဲ့လိုခံစားပြီးတော့ဒီဆ
ก็ตัวเองไม่ได้ไปเลยเลยสันนี่อ่ะสุดโลชินเนาะจารย์เราเส้นซ่าเราเส้นซ่าไปแล้วดีทะชิ้นโอไล่เดียมไล่ผู้อะไรกว่ากูเฉยมีอ่ะมันเล่าไหนดีเฉยมั้งแต่ปฐมเอาตรงมันเล่าเสียมากูเชื่อซาเดมีอ่ะซาเดมีอ่ะโอ้มาตะคู่สุดโลชินทะชิ้นสุกันนี่ส่วนนี่นี่อะกว่าดีเฉยมากำมาเลียเบย์มาคงนั่นนี่มาเป็นลูกเชียบอยู่กำลีก็มีอ่ะกำลีก็มียาวแล้วอะไรมีเปลี่ยวไล่ดอกกว่าไอเทมไอเทมมียาวแบบนี้ตัวสุดโลอะไรมีมุกต
ก็ซูราบ่เนาะอะหลุမျိုးเต็มไปได้เสียชิแก่တော့สุดแรกก็ปูပြီးတော့အစင်ပြီးတာဗောเนาะဟုတ်ဟုတ်ကဲ့ဗျာเนาะပြီးတော့ဒီခွေเนี่ยပတ်သက်ပြီးတော့စိတ်ဝင်စားမိရအောင်နောက်တစ်ခုကဒီ ငွေတုံရီရယ်ဆန်ရှိုင်းရယ်တာမန်လူရန်စာရယ်တုံးပုတ်ကူတော့မဆိုဒီတေသနာနေခွင့်ပြုထားရတယ်ပေါ့ခွင့်ပြုထားတာတုံးပုတ်ကအခုတချင်းလွှင့်ခွင့်ရှိရယ်တချင်းတောင်းခွင့်ရှိရယ်နောက်လာအောင်ဆိုရဲ့အခွေထွက်ထားတာပြေတလပြေရနေ့16ရက်နေ့မှာတချင်းအားလုံးတောင်းခွင့်ရှိပါပြီလွှင့်ခွင့်လည်းရှိသွားပါပြီအဲ့ခါကျရင်တောင်းမိပါလို့မဆိုအခုကတော့ဒီတေသနာက exclusive ယူထားတဲ့အတွက်ကြောင့်မလို့ဒီတေသနာအနေနဲ့ဒီဒီဟာလေးပဲပေးပြီးတော့လွှင့်ထားတာမလို့ပါလို့နားလည်ပေးပါဟုတ်ဟုတ်ဒီစမ system ဆိုဆွေး system မှာပေါ့เนาะပရိသတ်တွေကဒါ ဟုတ်ပါတယ်အဲ့တော့ဒီချင်းကတော့ဝင်ရမင်းသူ啊ရေးပေးထားလို့တရားရတော့ဝိုင်းဆိုအဲ့ဒီချင်းလေးဆိုတော့ဝိုင်းဆိုမှာအမှတ်တရရပါကြီးကြုံခဲ့ရသေးလားဒီချင်းဆိုတော့မှတ်မှတ်ရလေအဲတစ်ခေါက်ပြောပြနေတယ်မဆိုဟိုဘက်တစ်ခေါက်တော့ဆို MC มาဖြေဘူးတယ်ဟုတ်တကယ်လားတကယ်အဲ့ဒီချင်းကိုဆိုတော့ဆိုအဲ့ဒီချင်းကိုအတန်ဘလုံးမသွင်းလို့မရဘလုံးမသွင်းလို့မရပဲနဲ့အနောက်မှာအဲ့လိုငွေသုံးလေးလာပြီးလာပြီးဆိုတော့နောက်ကနေအဲဟုတ်တော့ဒီမှာအဲ့တော့ဘလုံးမဆိုးလို့မရလို့မယုံဘူးကွာမယုံတော့အဲ့လိုအပေါ်မှာလည်းခေါင်းမဝရရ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 ရ
lu atan twin lai da di chin oh okay oh ta yin na mya ngwe thong thri ram di tu tu na mya to kho lo mya thwat la lo pyo lo mya ma de wa su kamwa ri ba nyet de li min ngo sia ra kamwa nyet de ha ri ba ri so atan ai atan sia ro yi atan a pyaung mi yo tacha atan phet twa oh online ni phwen na da ma ai ta chin su bu ma ma ya ya no tro jan ne a ma de ya ya ji we le ya no ji we okay ya ti ta chin ya a ma ni ga ro wa su a chang yi tha le Oh, okay. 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 Okay.
blue feedback lay bien da de la ku chain dina de ma wai su. Ha, eh, the chili are o Dodomia di the chin jarre do Dodomia, jaja, oh, not an angel, chaching, not a swearing, not a swear your the chessia lily pinny, only did the queen on my chilla lucia, the chessia, the chin lip pinny, or boo, yole, jaijare, be your music, the island in a sanus or gong jaijare, the jarre. Okay, yeah, no. Eroquilia Twalavi, so the chard, the queer the chinio, the MDV in a online mall, the bochinzi, a lutimbo or blandly, she let him be a messrochin or pay the chin lady, a yen sabio, season halle, halle lipiba, no, is it? MTV นี่แน่ก็တော့ဆိုအမှန်တကယ်တော့ဒီငွေတုံတွေရိုက်ဖို့ဝင်ဆိုပြောပြီးွားပြီအကောင်လုံးပြောပြီးွားပြီပေါ့เนาะကျန်တဲ့တခြားချင်းနေလဲလူစဉ်းစားထားတာလေးရှိတယ်ဘယ်တဲ့ချင်းစာရိုက်ဖြစ်မလဲဆိုတော့အဓိကဟိုအားလုံးအစဉ်ပြင်အောင်ဆို script တွေပါတယ်အကောင်လုံးရေးပြီးတော့အစဉ်ပြည့်တဲ့ချင်းတော့ရိုက်ဖြစ်မှာပေါ့เนาะဟိုအမှန်တကယ်တော့ဖြစ်နိုင်တော့ဝင်ဆိုတော့တခွေလုံးရိုက်ချင်တာခုခေတ်ကကြတော့အ
ဟုတ်ကဲ့ပါအဲ့တော့ဝိုင်းဆွေးရတာခုနှစ်ခွေမြောက်ပေါ့နော်ဒီခွေဆိုလို့ရှင်အဲ့မှာဟိုတချင်းအမျိုးစားရဲ့အစုံပဲဝိုင်းဆွေးဖလိုတိုင်းပဲပေါ့နော်အဲ့တော့ဒီခွေပြင်ဆင်တဲ့အခါမှာဟိုတချင်းနေရွေးတော့ငါခေါင်းစားခဲ့တဲ့အပိုင်းလေးတွေရောကျုံခဲ့ရသေးလားအဲတချင်းနေရွေးတော့ ကောင်းစားတယ်အမှန်တကယ်တော့ဟိုပုံစံမတူတော့ဘောနော်အဲဆိုပုံစံအစ်စ်လောက်ထားတဲ့အခါကျတော့ရွေးရတဲ့ဟာကလည်းဒါပေမဲ့ပုံစံမတူတဲ့လျှောက်တော့ဆိုအဲ့လိုတချင်းရတော့ကန်ကောင်းတက်တယ်။မဆိုအဲ့လိုတခြားပုံစံပြောင်းပြီးလုပ်မယ်ဆိုတဲ့အချိန်မှာမဆိုသူလာပြည့်တဲ့တချင်းတွေအဲ့လိုမျိုးတွေဖြစ်နေပြန်ရော။မဆိုတိတ်ရထူးတွေထူးတွေရွေးကြမလို့ဒါပေမဲ့ကိုယ့်ကိုယ်ကိုပဲမနေဟိုလေ့ကျ
ဟိုဆိုလို့တော့ရတယ်ဆိုလိုက်တာဆိုလိုက်တာတခြင်းပြီးသွားတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ပြိတ္တနာတဲ့ရအောင်ဆိုဖို့အဲတခြင်းအမျိုးတစ်ပုတ်ကလည်းဒီအမျိုးရဲ့အလိုက်ဥမာအခုနပြောသလိုမျိုးကိုယ့်ရဲ့ mood နဲ့လဲကြရမယ်ပြိတ္တကလည်းအဲ့ mood ကိုကြရမယ်ဆိုတော့ချွတ်လာတဲ့အစကလုံးနဲ့အတန်အောင်လဲကြရမယ်ပေါ့နော်အဲ့ဟာကိုတတ်နိုင်မှမဆိုစူးစမ်းပြီးတော့ဆိုအဲ့ဟာကြတော့တခါကြအောင်ဆိုမကျွမ်းကျင်တဲ့တခြင်းတွေပါလာဒီခွေအောင်ဆိုတဲ့ဆောင်မွေးဖြစ်ရသလိုပဲတပုတ်တပုတ်ကတစ်ခေါက်ဆိုလိုက်အဲငါဆောင်မွေးတော့အောင်သွားပြီထင်ပါတယ်ဒါပေမဲ့ဂုံထူးပါမပါတော့မသိဘူးကွာအဲ့လိုမျိုးလေးပါ
ဒီခွေတခွေလုံးပြီးသွားချိန်မှာတော့တော်တော်လေးအချိန်နဲ့ပါတယ်ပြည်သက်တွေလည်းချင်းတဲ့အားလေးလို့ပြောတဲ့အတွက်ကြောင့်မပူပြီးတော့ PDF ရပါတယ်လို့ဟုတ်ကဲ့ဗျာเนาะအဲ့တော့ ခွေထွက်မဲ့ရက်ကလည်းဆိုအဲ့လိုပဲဒီခွေကနည်းနည်းတိုက်ဖြစ်ပြီးရောလေနည်းနည်းဟိုအခက်ခဲလေးကြီးဓာတ်တွေထုတ်လာတာဆိုတော့သူထွက်ရမယ့်ခွေခွေရက်ကလည်းနောက်ကျသွားတယ်နောက်မကျအောင်ဆိုရင်စဉ်းစားပါမုံရွာသွားရမှာပေါ့နော်အခုလည်းဟိုဖြစ်ချင်တော့ကွန်လော့ပွဲနေဆိုတော့ဆိုနည်းနည်းရက်နောက်ဆုတ်လို့ရှိရင်ဆိုနောက်မြုံများသွားလို့ရမှာလို့ချိန်ကြည့်အောင်မယ်ဟိုအဓိကအခွေရောင်းတာမရောင်းတာဟိုပရ
ပြီးတော့သတင်းစုံမယ်ဆိုတော့ပြိတ္တတွေနဲ့ကိုယ်တိုင်ကိုကြသွားပြီးဆိုတော့တွေ့ကျင်တာတွေ့ပြီးတော့သတင်းစုံမယ်ဆိုတော့ပြိတ္တတွေဆိုချစ်ကြတဲ့ပြိတ္တတွေနဲ့ဆိုသူတို့ဖြောပြရတယ်တွေ့ရတယ်ဆိုတော့ဆိုကျင်းနေပြီပေါ့เนาะအဲ့ပေါ်မှာဆိုတကယ် confirm ဖြစ်လို့ရှင်တော့ဆိုတော့ဝန်စုခိုင်နေပြီးခိုင်နေပြန်ပြီးတော့ကြော်ညာပါမယ်လို့ဟုတ်ကဲ့ပါအဲ့တော့ဒါနောက်ဆုံးသူเนี่ยပတ်သက်ပြီးတော့တော်တော်လေးပြည့်ပြည့်စုံအောင်ပေါ့เนาะအဲ့တော့ဝန်စုရဲ့ပြိတ္တတွေရလဲဒါဒီခွေလေးကအခုဆိုရင်ဆက်ချောင်းနေနေရထွက်ပြီးဆိုတော့တော်တော်တင်လဲသူတို့နားထောင်ပြီးလောက်ပြီးလို့ချင်တယ်အဲ့တော့နောက်ထပ်ဆိုလို့ရှင်ရောဒီခွေလေးဘီပင်ကွာလာရဲ့ပွဲတွေပ
never top people yamatin. I'm online team, no? I don't know. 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 I don't know.
ใช่เดี๋ยวเราไปตุลุดันลังกองเรายิบิทาแต่เชิงลีรอชีแต่ชาอัดทาเราไม่ใช่ตุลุดันลังทาราเราเนื้อเสียทามันชินนะโอเคอันนี้ก็สมัยชีวิตไทยที่เสียเรื่อยๆเนาะเอาวิบยาเกย์รอดีกว่าลีจันรอลีส่งทาวีสกุส่งตาลีนี่เนี่ยจอดเชิงลีรบุเน่เนื้อเสียเชมารีเนาะรอดีกว่าเรามาดาวิลา วิวีบอกเนาะวิวีบีดาสอรี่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 วิวี
ไม่ใช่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 ไม
ก็ลองดิบิซองเนี่ยนาวีเนเนลีสูดได้หามาเลยแต่ชูนี่อะไรเนเนลีเปียงเมียวอะไรเปียงสูดหายไปเนาะสูดหายหาเลยเสียแต่แม่เวียอาบอกเลยมันทิวแต่แม่โอ้ปูบิออกมาสูดแบบปงสันนี่เลยเปล่าอะไรมีสูดหายหาเลยเปล่าเนาะดีกว่าก็ลองดูเต็มที่หายหาเปล่าเนาะตัวดิลมิวเลสูดจีบาละอ่ะสูดเช่นดิเชียปงสันปุ๊บเวอร์อะไรมันนี่มันสูดเช่นตุ้ยสูดเช่น โยโย่โยโย่อีกจะตามมาสูรบ้านเนาะอะไรเปียงเปียงแล้วเขาไม่ไม่เชื่อเรื่องอะไรบ้างว่ามันจะบูล่าไอเนี่ยสูรเช่นตัวเลี้ยงมิวสูงไงนั่นเลยอ๋อฮะมาดูกว่ากูกูเราแม่มิวกว่านั่นเลยสวยละไอไอตัวมิวเรื่องนั่นเลยสวยละแต่แม่ตัวเลี้ยงมิวสูงไงเนาะเพราะมาสูงกันนี่จะรู้เช่นบูล่าเนี่ยเป็นลูกสูไอเลี้ยงมิวกว่ากูเจ้าสาวสาวใหญ่เลยตัวเอ๊ะกูยังไงกูมันสูงไม่เนี่ย โอเคอ่ะดิฉันเรียนเลยมีอะไรเนี่ยสักท่านจะทดลองกันอะไรปริตติเลยจ้ะโรลี่น้อใจใจฉันรู้ที่อาวัยเออวันสุดีน้อจะลองดูเนี่ยปริตติจะเอาอย่างไรเลยโรลี่ส่งเลยพี่เบียร์จ้ะจิ้งจุดมาเอ็ดที่อาบ้านเลยเราดีมีอะไรใช้ลาบีอะไรจิ้งจุดมาเนาะเออวันสุดีเนเน่ก็ปริตติอุณหภูมิบางเช่นเนเน่ก็วันสุดีอาบีนี่จ้ะปริตติอาลองจิ้งจุดมีอะไรมาเลยวันสุดีน้อจะลองดูคุยเลยมาแต่ในนี้อาการของจูซ่าทาร์บาร์เลยปริตติใจตัดเชนี่เลยป้าเม
များကြီးတင်ပါတယ်ဟုတ်ကဲ့ဗျာเนาะအခုနပြောသွားတဲ့တာမန်လူရန်စာအချင်းလေးနဲ့အားလုံးနှုတ်ဆက်လိုက်ပါရနော်ဝိုင်စီ Your Radio Your Friend